မစ္စမာပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာအောက်တိုဘာလ26ရက်နေ့မစ္စမာနျူးစာဝါမစ္စမာတရင်အစီအစဉ်ကနေကြိုဆိုပါရစေကျွန်တော်ကင်မုံပါအခုတင်ဆက်ပေးမယ့်တရင်တွေကတော့အင်ယူဂျီနဲ့တိုင်းရင်းသားမဟာမိတ်အဖွဲ့တွေကြားစီရေးနိုင်ငံရေးပူးပေါင်းဆောင်ရွက်မှုတိုးမြင့်ဖို့တိုက်တွန်းတဲ့တရင်ကြောက်တော်ကြီးဖျားပွဲခင်ပုံပေါက်တဲ့တရင်ကုလအထွေထွေညီလာခံမှာမြန်မာစစ်တပ်ရဲ့ရက်စက်ကြမ်းကြုတ်မှုတွေအကြောင်းအစီရင်ခံစာတွေတင်သွင်းခဲ့ကြတဲ့တရင်အငင်းပွားဖွယ်ရာဖြစ်နေတဲ့တရုတ်သူတည်တနာအတင်းပေါ်တီလီလင်္ကာတို့ရောက်ရှိလာတဲ့သတင်းအပဝင်တခြားအရေးကြီးသတင်းတွေနဲ့ဆွေးနွေးစားဖွဲ့သတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာ။ NUG နဲ့တိုင်းရင်းသားမဟာမိတ်အဖွဲ့တွေကြားစီရေးနိုင်ငံရေးပူးပေါင်းဆောင်ရွက်မှုတိုးမြင့်ဖို့တိုက်တွန်းပါတယ်။ဒီသတင်းအပြည့်အစုံကိုကိုရဲရင်ကတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာ။အမျိုးသားညီညွတ်ရေးအစိုးရ NUG နဲ့တိုင်းရင်းသားမဟာမိတ်အဖွဲ့တွေကြားစီရင်နဲ့နိုင်ငံရေးပူးပေါင်းဆောင်ရွက်မှုတွေတိုးမြင့်နိုင်ဖို့လိုအပ်တယ်လို့ NUG ယာယီသမ္မတဒူဝါလက်ရှိလာကပြောကြားလိုက်ပါတယ်။ပြီးခဲ့တဲ့အောက်တိုဘာလ24ရက်နေ့ကကျင်းပခဲ့တဲ့အမျိုးသားညီညွတ်ရေးအစိုးရ33ချိန်မြောက်အစိုးရအဖွဲ့အစည်းအဝေးမှာအခုလိုပြောခဲ့တာပါ။အမျိုးသားညီညွတ်ရေးအစိုးရအဖွဲ့နဲ့တိုင်းရင်းသားမဟာမိတ်အဖွဲ့စည်းတွေကြားမှာနိုင်ငံရေးအရာပုံမပေါင်းစည်းလာမှုလဲအထူးလိုအပ်လာတယ်လို့ဆိုပါတယ်။စီရင်နဲ့နိုင်ငံရေးအရာပူးပေါင်းဆောင်ရွက်မှုဟာယုံကြည်မှုအပေါ်မှာအခြေခံပြီးယုံကြည်မှုဆိုတာလေစံတန်မိုးနဲ့ခံယူချက်ယုံကြည်မှုတွေအပေါ်မှာမူတည်နေတာဖြစ်သလိုတိုင်းရင်းသားမဟာမိတ်အဖွဲ့အစည်းတွေရဲ့နိုင်ငံရေးလှူလာချက်နဲ့လူမျိုးရေးစိတ်ဆန္ဒတွေကိုအထူးဂရုစိုက်တင်တယ်လို့ပြောပါတယ်လက်ရှိချိန်မှာတော့တော်လန်ရေးဟာအချိန်ရလာပြီးကျယ်ပြန့်လာတဲ့အတွက် NUG နဲ့တိုင်းရင်းသားလက်နက်ကိုင်မဟာမိတ်အဖွဲ့တွေရဲ့စီရင်နိုင်ငံရေးဆက်ဆံမှုတွေဟာအရေးကြီးတဲ့ကြီးလာပြီးဆက်ဆံရေးကိုအတိမ်းဆောင်မခံနိုင်တဲ့အပြင်ချွတ်ချော်မှုတွေလည်းလုံးဝမဖြစ်သင့်တဲ့အတွက်အထူးဂရုစိုက်ကြဖို့အစိုးရအဖွဲ့ဝင်တွေကိုမှာကြားခဲ့ပါတယ်။ကချင်လွတ်လပ်ရေးအဖွဲ့ KIO ဦးဆောင်ပြီးမြန်မာတိုင်းနိုင်ငံလုံးမှာရှိတဲ့ပြည်သူတွေတခြားတိုင်းရင်းသားလက်နက်ကိုင်အင်အားစုတွေနဲ့လက်တွဲလှုပ်ဆောင်နေတဲ့အတွက်မကြာခင်မှာ Federal Democracy ပြည်ထောင်စုနိုင်ငံတော်အစ်ကိုရောက်ရှိမှာဖြစ်တယ်လို့အောက်တိုဘာလ25ရက်ကကြားရောက်တဲ့ကချင်လွတ်မြောက်ရေးအဖွဲ့KIO 63နှစ်ပြည့်အခမ်းအနားကိုမြို့သားညီညွတ်ရေးအစိုးရကပေးပို့တဲ့တဝန်လွှာမှာဖော်ပြထားပါတယ်။ပြည်သူ့ကာကွယ်ရေးတပ်မတော် PDF နဲ့ကချင်လွတ်လပ်ရေးတပ်မတော် KIA အပါအဝင်မဟာမိတ်အင်အားစုများအကြားပုံမူပူးပေါင်းပြီးအာဏာရှင်စနစ်အဆုံးသတ်ရေးကိုအားစိုက်လှုပ်ဆောင်ဖို့ကချင်လွတ်လပ်ရေးအဖွဲ့ KIO အားမြို့သားညီညွတ်ရေးအစိုးရ NUG ယာယီသမ္မတဒူဝါလက်ရှိလာကပြောကြားထားပါတယ်။ကချင်လွတ်လပ်ရေးတပ်မတော် KIA ရဲ့စီအောင်မြင်မှုများကိုလည်းအလေးနဲ့ဂုဏ်ပြုကြောင်းဖော်ပြခဲ့ပါတယ်စစ်ကောင်စီကြောင့်တနိုင်ငံလုံးအကြက်တဲတွေနဲ့ရင်ဆိုင်နေရပြီးနိုင်ငံပျက်စီးသွားမဲ့အခြေအနေကိုဥတီနေတယ်လို့လည်း KIO ဥက္ကဋ္ဌဗိုလ်ချုပ်ကြီးအင်ဗန်လာကကချင်ဘာသာနဲ့ပြောဆိုခဲ့ပါတယ်ဒီလိုမဟာမိတ်ဆက်ဆံရေးတွေကောင်းမွန်ဖို့နဲ့ညီညွတ်ဖို့အရေးကို KIO ဥက္ကဋ္ဌနဲ့ NUG ယာယီသမ္မတပြောဆိုချက်တွေအပေါ်ထောက်ခံကြောင်းနဲ့တိုင်းရင်းသားတွေနဲ့ NUG အကြားမဟာမိတ်ဆက်ဆံရေးပုံမတည်ဆောက်နိုင်မယ်ဆိုရင်တော်လည်းဟာမကြခင်မှာအောင်မြင်နိုင်တယ်လို့နိုင်ငံရေးတုံးသက်သူတွေကပြောဆိုထားပါတယ်။လက်ရှိမှာစစ်ကောင်စီကို KIA, KNU စတဲ့တိုင်းရင်းသားလက်နက်ကိုင်တွေကပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေနဲ့ပူးပေါင်းတိုက်ခိုက်နေတယ်လို့အခြားသောလက်နက်ကိုင်အဖွဲ့တွေကလည်းစစ်ကောင်စီကိုနီလန်းမျိုးစုံနဲ့တိုက်ခိုက်နေကြတာဖြစ်ပါတယ်။မန္တလေးမြို့မန္တလေးတောင်ချီအနီးမှာကျင်းပနေတဲ့ကြောက်တော်ကြီးဖျားပွဲခင်အရင်ဘုံပေါက်ကွဲမှုဖြစ်ပွားခဲ့ရာစီးတဲ့အမျိုးသားတအူထိခိုက်ဒဏ်ရာရရှိခဲ့ကြောင်းပွဲခင်းအရင်တေခင်းရောင်းချနေတဲ့စီးတဲ့တွေထံကနေသိရပါတယ်။အောက်တိုဘာလ25ရက်နေ့နေ့လယ်နှစ်နာရီခန့်မှာဖူဖိုးကြီးနှစ်နန်းရှိပွဲခင်းထဲကစီးဆိုင်တန်းနောက်ကျောမှာဘုံပေါက်ကွဲတာဖြစ်ပြီးစီးတဲ့တအူကမစိုးရိမ်ရဒဏ်ရာရရှိသွားခြင်းဖြစ်တယ်လို့အမေမဖော်လို့သူပွဲစီးတဲ့တအူကပြောပါတယ်။ပေါက်ကွဲမှုကြောင့်ရွှေစဲတူရကျော်မုတ်တိုက်ချုံဆိုင်ရှင်ဦးတူရလင်းဆိုသူရဘက်ပေါင်မှာတန်ရာရရှိသွားခဲ့ကြောင်းတိုင်းရဲတပ်ဖွဲ့နဲ့နေဆက်တဲ့တိုင်းဝဲထံကနေသိရပါတယ်။ပေါက်ကွဲမှုဖြစ်ပြီးနောက်စစ်ကောင်စီတပ်ဖွဲ့ကပွဲခင်းအရင်းမှာပိတ်ဆို့စစ်ဆေးမှုတွေပြုလုပ်ခဲ့ပြီးယာယီအသွာအလာပြတ်တောက်ခဲ့ပြီးမဲ့လည်းညပိုင်းမှာပုံမှန်အတိုင်းဆက်လက်စီကားခဲ့ကြောင်းသိရပါတယ်။အဆိုပါပေါက်ကွဲမှုကိုဘယ်အဖွဲ့အစည်းကလှုပ်ဆောင်သွားကြောင်းမသိရသေးပါဘူး။စစ်တုပ်စုသတင်းတွေမှာတော့ PDF လက်ချက်ဖြစ်ကြောင်းဖော်ပြထားကြပါတယ်။သုံးနှစ်ခန့်မကျင်းပနိုင်ခဲ့တဲ့မန္တလေးကြောက်တော်ကြီးဖျားပွဲကိုစစ်ကောင်စီအမိန့်နဲ့အော်တိုဘာလ22ရက်နေ့မှနိုဝင်ဘာလ3ရက်နေ့အထိကျင်းပမှာဖြစ်ပြီးညစဉ်လိုကြိတ်ကြိတ်သူစီကားနေကြောင်းသိရပါတယ်ခင်ဗျာ။
ကုလအထွေထွေငေလာခံမှာမြန်မာစစ်တပ်ရဲ့ရက်ဆက်ကြမ်းကြုတ်မှုတွေအကြောင်းအစိုးရခန်းစာတွေတင်သွင်းခဲ့ကြပါတယ်ဒီသတင်းအပြည့်အစုံကိုကိုရှဲချင်းကတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာအစ္စရေးဟာမတ်စစ်ပွဲအချိန်လွှမ်းမိုးနေချိန်မှာကုလသမဂ္ဂအထွေထွေညီလာခံမှာအော်တိုဘာလ23ရက်နေ့ကမြန်မာနိုင်ငံဆိုင်ရာနှစ်ပတ်လည်အစိုးရခန်းစာတွေကိုကုလသမဂ္ဂတာဝန်ရှိသူတွေကတချိန်တည်းတင်သွင်းဆွေးနွေးခဲ့ကြတယ်လို့သိရပါတယ်အကြမ်းဖက်မြန်မာစစ်တပ်ကကလေးငယ်များအမျိုးသမီးများနဲ့ပြည်သူများကိုတပ်ဖြတ်တဲ့အလွန်ရက်စက်ကြမ်းကြုတ်တဲ့အကြမ်းဖက်မှုများကျူးလွန်လာကြောင်းကုလသမဂ္ဂအတွင်းမှုချုပ်အထူးကိုယ်စားလှယ်နဲ့မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂစုံစမ်းစစ်ဆေးရေးရန်ရာတို့ကတီးခြားစီအစီရင်ခံစာများတင်ပြကထုတ်ဖော်ပြောဆိုလိုက်ကြတာဖြစ်ပါတယ်အခုကျင်းပနေတဲ့88ကြိမ်မြောက်ကုလသမဂ္ဂအထွေထွေညီလာခံရဲ့တတိယကော်မတီကပြုလုပ်တဲ့မြန်မာအရေးဆွေးနွေးပွဲမှာကုလသမဂ္ဂအတွင်းမှုချုပ်ဂူတာရက်စ်ရဲ့မြန်မာနိုင်ငံဆိုင်ရာအစီရင်ခံစာတင်သွင်းမှုအပါအဝင်ကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာလူခွင့်ရီထူးကိုစလဲနောက်ပြီးတော့ကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာလွတ်လပ်တဲ့စုံစမ်းစစ်ဆေးမှုအဖွဲ့ IMM အကြီးအကဲတွေအားလုံးပေါင်းပြီးအစီရင်ခံစာတွေကိုတစ်ချိန်တည်းအသီးသီးတင်ပြခဲ့ကြတာဖြစ်ပါတယ်မြန်မာစစ်တပ်ကစစ်ရာဇဝဲမှုများလူသားမျိုးနွယ်အပေါ်ရာဇဝဲမှုများကျူးလွန်နေပြီးလက်ရှိချိန်ထိအရက်သားပြည်သူ 4,000 ကျော်ကိုတပ်ဖြတ်ခဲ့ကြောင်းစစ်တပ်က၎င်းတို့နယ်မြေစုံမှုမှုမရှိတဲ့ဒေသတွေကစာတင်ကြောင်းများ၊ဆေးရုံများ၊စစ်ပေးဆောင်စခန်းများကိုပိတ်မတ်ထားတိုက်ခိုက်နေပြီးလေကြောင်းတိုက်ခိုက်မှုများမှလည်းပြီးခဲ့တဲ့နှစ်ထက်300ရာခိုင်နှုန်းတိုးမြင့်လာကြောင်းကုလသမဂ္ဂကပြောထားပါဗျ။ကုလသမဂ္ဂအထူးစုံစမ်းစစ်ဆေးသူသောမတ်အန်ဒရူးကစစ်တပ်ကဖမ်းဆီးထားတဲ့အရဲသားတွေကိုအစုလိုက်အပြုံလိုက်တပ်ဖြတ်ခြင်း၊မီးရှို့တပ်ဖြတ်ခြင်း၊ခေါင်းဖြတ်တပ်ဖြတ်ခြင်း၊ခြေလက်များဖြတ်တောက်ခြင်း၊ကိုယ်ခန္ဓာရုပ်အလောင်းများကိုပုံပြက်ဆင်းပြက်ဖြစ်အောင်လှုပ်ဆောင်ကပြည်သူတွေကိုအကြမ်းဖက်နေကြောင်းပြောထားပါတယ်ကုလသမဂ္ဂအထူးစုံစမ်းစစ်ဆေးရေးရန်ရကမူစစ်တပ်ဟာအရက်သားပြည်သူများကိုအမြင့်ဆုံးရက်ဆက်ကြမ်းကြုတ်မှုများနဲ့ကျူးလွန်နေကြောင်းပြောဆိုထားပါတယ်ကုလသမဂ္ဂအတွင်းရေးမှူးချုပ်ရဲ့မြမလူခွင့်ရေးအခြေအနေအစီရင်ခံစာကိုနိုင်ငံရေးနဲ့ငြိမ်းချမ်းရေးတည်ဆောက်မှုဌာန DPPA ကအရှိအလေပိုင်းအာရှနဲ့ပစိဖိတ်ဆိုင်ရာလက်ထောက်အတွင်းရေးမှူးချုပ်ခါလက်ခီယာရီကတင်ပြသွားပါတယ်အစီရင်ခံစာအသေးစိတ်ဖော်ပြထားချက်တွေအရမြန်မာနိုင်ငံမှာနိုင်ငံရေးလူခွင့်ရေးနဲ့လူသားချင်းစာနာထောက်ထားမှုအခြေအနေတွေဟာဆက်လက်ဆိုးရွားနေပြီးဒေတာရင်းတက်ရောက်မှုတွေအများအပြားရှိနေတယ်လို့ဆိုပါတယ်2021ခုနှစ်စစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းမြန်မာနိုင်ငံမှာစစ်ရာဇဝတ်မှုနဲ့လူသားထုအပေါ်ကျူးလွန်တဲ့ရာဇဝတ်မှုတွေမြင့်မားလာနေပြီးမြန်မာစစ်တပ်ရဲ့ကျူးလွန်မှုတွေနဲ့ပတ်သက်ပြီးသူတို့မှာအထောက်အထားတွေရှိနေတယ်လို့ကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာလွတ်လပ်တဲ့စုံစမ်းစစ်ဆေးမှုအဖွဲ့ IMM အကြီးအကဲနီကိုလတ်စ်ကွန်ဂျီယန်ကပြောသွားပါတယ် IMM အဖွဲ့ကစုဆောင်ထားတဲ့တပ်သေးအထောက်အထားတွေဟာမြန်မာစစ်ကောင်းဆောင်တွေနဲ့စစ်တပ်အပေါ်တပ်ဆိုင်ရာနိုင်ငံတကာတရားရုံးတွေကဆွဲဆိုထားတဲ့အမှုတွေမှာတင်ပြနိုင်မှုဖြစ်ပါတယ်အမျိုးသားညီညွတ်ရေးအစိုးရ NUG ကိုကိုစားပြုထားတဲ့မြန်မာအမြဲတမ်းကိုယ်စားလှယ်တာမတ်ကြီးဦးကျော်မိုးထွန်းကလည်းမြန်မာနိုင်ငံနဲ့တက်ဆိုင်တဲ့ကိုယ်စားလှယ်အဖြစ်တုံ့ပြန်ဆွေးနွေးသွားတာကိုတွေ့ရပါတယ်။ကုလသမဂ္ဂလုံခြုံရေးကောင်စီအနေနဲ့မြန်မာစစ်တပ်အပေါ်လက်နက်ရောင်းချမှုပိတ်ဆို့ခြင်းနဲ့စစ်တပ်ရဲ့ဝင်ငွေများအပေါ်ပိတ်မှတ်ထားဒဏ်ခတ်ပိတ်ဆို့မှုများကိုအလင်းအမြန်ချမှတ်တင်ကြောင်းမြန်မာအရေးကိုနိုင်ငံတကာရာဇဝတ်ခုံရုံးကိုလွှဲပြောင်းပေးတင်ကြောင်းစစ်ကောင်စီကျူးလွန်နေတဲ့အကြမ်းဖက်မှုများကိုရပ်တန့်ရန်အတွက်ခိုင်မာပြင်းထန်တဲ့အရေးယူမှုများကိုလိုအပ်ကြောင်းကုလသမဂ္ဂကတိုက်တွန်းထားပါတယ်။နနာဤကြာမြင့်တဲ့ဆွေးနွေးပွဲအတွင်မှာအမေရိကန်ဗြိတိန်စတဲ့အနောက်အင်အားကြီးနိုင်ငံတွေအပါအဝင်တရုတ်နဲ့အာဆီယံအဖွဲ့ဝင်နိုင်ငံတော်တော်များများကလည်းသူတို့အစိုးရတွေရဲ့ယက်တီချက်တွေကိုတင်ပြခဲ့ကြပြီးမြန်မာနိုင်ငံမှာအကြမ်းဖက်မှုတွေရပ်တန့်ရေးအတွက်တိုက်တွန်းပြောဆိုသွားခဲ့ကြပါတယ်အငင်းဘွားဖွယ်ရာဖြစ်နေတဲ့တရုတ်သူတည်တနာတင်ပေါ်သီရိလင်္ကာတို့ရောက်ရှိလာပါတယ်ဒီသတင်းအပြည့်စုံကိုကိုနွေဦးမောင်ကတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာအာဂဒယင်ကိုခြေရာခံဖို့ရောက်ရှိလာခဲ့ဘူးတဲ့တရုတ်သုတေသနသင်္ဘောရှီယန်စစ်ခါနောက်တနေ့အကြာအော်တိုဘာလ25ရက်ဗိုလ်ရုနေ့ကသီရိလင်္ကာသို့ဆိုက်ရောက်လာခဲ့ပြီးအိန္ဒိချင်းအိန္ဒိယနိုင်ငံရဲ့လုံခြုံရေးနဲ့ပတ်သက်တဲ့စိုးရိမ်မှုတွေမြင့်တက်လာစေခဲ့ပါတယ်။ New Delhi အစိုးရဟာအိန္ဒိယသမုဒ္ဒရာမှာတရုတ်နိုင်ငံရဲ့လွှမ်းမိုးချဲ့ထွင်လာခြင်းနဲ့ပတ်သက်ပြီးသီရိလင်္ကာမှာတရုတ်ရဲ့ဩဇာလွှမ်းမိုးလာမှုကိုပါတန်တရားဖြစ်လာပါတယ်။မီတာ90ရှည်လျားတဲ့တင်မော့ဟာဘိုရူးနေမွန်လွယ်ပိုင်းကကိုလံဘိုစိတ်ကန်းကိုစိုက်ရောက်လာပြီးရင်းနှက်စိတ်ကန်းကိုလေပတ်နေတဲ့တရုတ်အစိုးရပိုင်းကုမ္ပဏီတစ်ခုစီကစိုက်ကပ်ခွင့်ရရှိထားတယ်လို့နိုင်ငံရေးဌာနပြောခွင့်ရတဲ့သူကဆိုပါတယ်
ye ye ma ye ka pyan le phit tin bo twa Colombo ko sai kat khwen pyu bo shin lin jet pe tha ba de lo a mye ma pho lo du pyo kwen ya du ga AFP ko pyo ba de ဒီလင်္ကာမှာရှိတဲ့တရုတ်နဲ့အိန္ဒိယတန်တမန်တွေကချက်ချင်းမှတ်ချက်မပေးခဲ့သလိုဒီသင်္ဘောဟာကိုလံဘိုမှာဘလောက်ကြာကြာစိုက်ကပ်ထားမယ်ဆိုတာကိုလည်းနိုင်ငံရေးဝန်ကြီးဌာနကပြောကြားခဲ့ခြင်းမရှိပါဘူး။ရန်ကုန်တိုင်းအရင်းမှာအော်တိုဘာလ24ရက်နေ့ကမိုးသေးထန်စွာရွာသွန်းမှုကြောင့်မြို့နယ်တချို့မှာရေကြီးရေလျှံမှုတွေဖြစ်ပေါ်ခဲ့ပါတယ်။ရန်ကုန်ရေကြီးရေလျှံမှုအပေါ်ဒေသခံတွေပါပြောခဲ့ပါတယ်။ဒေသခံတွေရဲ့စကားသံတွေကိုကန္တမကစူးစီးတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာ။ရန်ကုန်တိုင်းတွင်ယမန်နေ့အော်တိုဘာ24ရက်ကမိုးသည်ထန်စွာရွာသွန်းမှုကြောင့်မြို့နယ်အချို့မှာရေကြီးရေလျှံမှုတွေဖြစ်ပေါ်ခဲ့ပါတယ်။မိုးရာသီကာလအတွင်းမှာတော့နှစ်စဉ်ရေကြီးနေကြဖြစ်တဲ့တာမွေမြို့နယ်ရဲ့ယူဇနာပလာဇာအရှိတ် Ocean Super Center ပတ်ဝန်းကျင်ဗဟန်းမြို့နယ်၊ရန်ကင်းမြို့နယ်၊တောင်ကလာပမြို့နယ်၊တကုံမြို့တိမ်မြို့နယ်များမှာလည်းယမန်နေ့ကလမ်းမပေါ်အထိရေလမ်းမမှုတွေရှိခဲ့တာဖြစ်ပါတယ်။အခုလိုရန်ကုန်မှာရေကြီးရေလျှံတဲ့အပေါ်ဒေသခံတအူးကအခုလိုပဲပြောပါတယ်။တောင်ဝေဘက်ဆိုလည်းတောင်ဝေဝိုင်းထိပ်ဆိုတော်တော်ရေကြီးရဲ့ခါးလောက်ကိုဖြစ်တယ်အဲ့ဒီဒီရန်ကုန်ရက်ကွက်အတွင်းထဲမှာဟိုပေါ့ရေကြီးကြီးရယ်ကျွန်တော်တို့ဒီရက်ကွက်ပတ်စီဆိုရင်လမ်းနေမြင့်ထားပြီပဲလမ်းနေမြင့်ထားတာဟိုမှာပဲရေတည်းကြီးရယ်ပေါ့ဆိုတော့လမ်းနေမြင့်ထားပြီပဲရေညောင်းတွေကလည်းပိတ်ဆို့နေတာဖြစ်တဲ့အတွက်ကောင်းကောင်းမစီးနိုင်ဘူးပေါ့ဒီအိမ်ဂျိုးအိမ်ကြားတွေပါလေအပိုက်တွေတော်တော်များတဲ့အတွက်အပိုက်တွေเนี่ยเนี่ยเฉยเนี่ยเป็ดสู้หมูขึ้นไปแล้วเอ่อเยจี้ดาที่ขึ้นล่ะเนาะเยมันนี่เยจี้หมูมาบะฮั่นหมูเนี่ยมาชื่อไอ้ชีกงพยาเนี่ยจ้องดั้นลีกาติกานี่ว่าโมยซี้ซึมหมูนี่ขึ้นปอนี่เราตุยอ่ะบาร์ไอ้ไอ้ยุทธันวิดีโอไฟล์เนี่ยแหละลุมุกุญเยสาเมนาบอมาปอถั่วล่ะตะลุปี่ดูลูรุอนิเนี่ยเลยအမျိုးမျိုးမှတ်ချက်ပြုထားကြပါတယ်။ဒါပေမဲ့လေရန်ကုန်မြို့မှာမိုးရွာတိုင်းခဏဆိုသလိုရေကြီးရေလျှံမှုတွေဖြစ်နေရတာကရေမြောင်းစနစ်ကြောင့်နဲ့အမိုက်ပြဒနာကြောင့်လို့ဒေသခံတွေကပြောပါတယ်။ဟုတ်ပြည်သူတွေကအခွန်တွေကောက်တယ်ဘာအမိုက်ခွန်ဘာကွန်ညာကွန်လာကောက်တယ်ဆောင်းရတာပဲ။ဒါပေမဲ့ထိုက်တန်တဲ့တန်ရှင်းမှုမျိုးပြန်ပြီးတော့မရဘူး။အဲ့တော့ညောင်းနေဆိုရဲလမ်းနေပိတ်တယ်ပြီးတော့ရေမိုးရွာပြီဆိုရေတွေကြီးရေရေရှန်တယ်ဒီလိုမျိုးအနေထိုက်ဖြစ်လာ။ရေကတော့လက်ရှိမှာတော့ကြားရတာတော့ကျသွားပြီလို့တော့ကြားပေါ့ဒါပေမဲ့အခုတနေရာကျသွားရဆိုမှလည်းနောက်တနေရာမှာမိုးကြီးရင်ရေကတော့ပြန်ကြီးမှာပဲလေအဲ့လိုအနေထားမျိုးရှိရဲ့မိုးကြီးပြပြီဆိုလို့ရှိရင်တော့ညောင်းတဲ့ရေကြီးအဲ့လိုရှန်တက်လာတာမျိုးရှိရဲ့အမိုက်တွေဘောလို့ပေါ်လာတာမျိုးရှိရဲ့အဲ့လိုဆိုတော့ဘလောက်ပဲဟိုတက်နိုင်ဆုံးကြိုးစားရအမိုက်တွေရှင်းနေပါစေဟိုအိမ်တွေကလည်းစီးမဲ့ကမ်းမဲ့အဲ့လိုမျိုးအထက်မြင့်နေဆိုတချို့ထက်မြင့်နေဆိုပို့ဆိုတာပေါ့နောက်ဖေးလမ်းကြောင်းအမိုက်တွေပြစ်ချရလုံးဝအောက်ကအမိုက်စင်းမသွုံးအဲ့တော့မြင်းကြီးတောင်မှနေရတဲ့လူတွေကအရန်ကိုထန်ခံရတယ်။နောက်ပြေးလမ်းကြဆိုဘလောက်ပဲတန်ရှင်းအောင်လုပ်လို့အမိုက်တွေကအချိန်တိုင်းပြည်ရပဲ။ယမန်နေ့ကရေကြီးမှုနောက်ဆက်တွဲအနေနဲ့ကတော့ရန်ကုန်မြို့မှာထူးထူးခြားခြားပျက်စီးဆုံးရှုံးတာမရှိခဲ့ပါဘူး။ဒီကနေ့အော်တိုဘာလ25ရက်နေ့မှာတော့ရေရေလေးပြန်လည်ကျဆင်းသွားပြီဖြစ်တယ်လို့သိရပါဗျ။လက်တလောဘင်္ဂလားဒေ့ရှ်နိုင်ငံကမ်းခြေကိုစစ်တကောင်းမြို့အနီးကဖျက်ကျော်ဝင်ရောက်နေတဲ့ဟော်မွန်းဆိုက်ကလုန်းမုန်တိုင်းကြောင့်မြန်မာနိုင်ငံရဲ့တိုင်းနယ်ပြည်နယ်ခုနှစ်ခုမှာမိုးကြီးနိုင်တယ်လို့စစ်ကောင်စီရဲ့မိုးလေဝသနဲ့ဇလားပိဒညွှန်ကြားမှုဦးစီးဌာနသတင်းထုတ်ပြန်ထားတာရှိပါတယ်။မိုးသည်ထန်စွာရွာပြီးနောက်ပြိုကျပျက်စီးခဲ့တဲ့မကွေးတိုင်းစောစိတ်ဖြူလမ်းပိုက်ကိုပြည်သူတွေနဲ့ပူးပေါင်းကာပြုတ်ပြင်ပေးခဲ့တယ်လို့ဂန်ဂော့ခရိုင်အမတ်6တပ်ရင်း Launch Revolutionary People Defense Force ကသတင်းထုတ်ပြန်ပါတယ်။စောစိတ်ဖြူလမ်းပိုက်ငကပွက်တောင်နဲ့44မိုင်ကြားလမ်းပိုက်ဟာအော်တိုဘာလ23ရက်နေ့မနေ့10နိုင်ခန့်မှာမူးရွာသွန်းမှုကြောင့်တောင်ကပယံပြိုကျပြီးလမ်းပိတ်ဆို့မှုဖြစ်ပွားခဲ့တာပါ။ကုန်တင်ရှင်နဲ့လူစည်းကားအစည်းရေ20ကျော်ပိတ်ဆို့နေစဉ်ကာကွယ်ရေးတပ်ဖွဲ့ဝင်တွေနဲ့ဒေသခံပြည်သူတွေပူးပေါင်းပြီးရှင်းလင်းပေးခဲ့တယ်လို့သိရပါတယ်။လမ်းရှင်းတာကတော့၄နာရီလောက်ကြာပါတယ်။အခုလည်းဖြည်းဖြည်းချင်းတော့မိသားတွေကပြိုကျတုံးပါဗျ။အခုကကားတွေကယာယီသွားလာလို့တော့ရနေပါပြီလို့Launchy Revolutionary People Defense Force မှာတရင်နဲ့ပြန်ကြားရေးတောင်းခံကိုမာဂါကမြစ်မာကိုပြောပါရယ်အဆိုပါလမ်းပိုက်မှာအော်တိုဘာလ24ရက်နေ့မှာတောင်ကဘာမိသားထပ်ပြုတ်ကြခဲ့ရာအဲ့ဒီနေ့မှာပင်နောက်ထပ်တစ်ကြိမ်ပြုတ်ပြင်ပေးခဲ့ကြောင်းသူကဆက်လက်ပြောပါရယ်ပြည်သူတွေနဲ့အတူစူးစမ်းဆောင်ရွက်နေလို့ပြည်သူတွေရဲ့လေးစားချစ်ခင်မှုကိုရရှိခဲ့ပါရယ်ပြည်သူတွေကလည်းငွေအားလူအားပစ္စည်းအားအတတ်နိုင်ဆုံးပါဝင်ကိုယ်ငွေပူးပေါင်းကြပါရယ်လို့ကိုမာဂါကဆိုပါရယ်စောစိတ်ဖြူပခုတ်ကိုလမ်းပိုက်ဟာဒီသခံပြည်သူတွေကဂုံစီကူးတန်းရှောင်းဝယ်ရေးအတွက်အဓိကအသုံးပြုနေတဲ့လမ်းပိုက်ဖြစ်ပြီးအခုအခါပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကနေမီစိုးမိုးထားနိုင်ပြီလို့သိရပါတယ်ခင်ဗျာ
၂၀၂၄ခုနှစ်မှာအမျိုးသားလုံခြုံရေးဥပဒေတစ်ကိုရေးဆွဲမယ်လို့ဟောင်ကောင်ကစောင်ပြောပါတယ်ဒီသတင်းအပြည့်စုံကိုကိုနွေဦးမောင်ကတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာ တဘောရာကွယ်လွယ်မှုတွေကိုအတန်တိတ်စီဖို့ရည်ရွယ်တဲ့ဥပဒေတွေကိုပေကျင်းကချမှတ်ခဲ့ပြီးနောက်၄နှစ်အကြာမှာတစိမ့်တပိုင်းကိုပိုင်အုပ်ချုပ်ခွင့်ရမြို့တော်အတွက်ကိုပိုင်အမျိုးသားလုံခြုံရေးဥပဒေတရက်ရေးဆွဲသွားဖို့ရှိကြောင်းဟောင်ကောင်ခေါင်းဆောင်ဂျွန်လီကအော်တိုဘာလ၂၅ရက်ဗိုလ်ရီနေ့ကပြောကြားခဲ့ပါတယ်။သုံးနာရီကြာသူ့ရဲ့မူဝါဒရေးရာမိန့်ခွန်းအတွင်ပေကျင်းကခန့်အပ
ကျန်းကျန်းခံနိုင်မဲ့အစီအစဉ်တွေကိုထုတ်ဖော်ပြသခဲ့ပြီးတရုတ်မြို့တော်ဟောင်ကောင်ကိုပြင်ပအင်အားစုတွေရဲ့ရန်ကနေကာကွယ်ဖို့လိုအပ်ကြောင်းကြေညာခဲ့ပါတယ်။တချို့နိုင်ငံတွေကတရုတ်ကိုနှိမ်ချပြီးဟောင်ကောင်မှာတနိုင်ငံစနစ်နှမျိုးကျင့်သုံးရေးကိုသူတို့အကျိုးစီးပွားအတွက်လမ်းကြောင်းပေးနေကြောင်းဂျွန်လီကပြောကြားခဲ့ပြီးဟောင်ကောင်အရေးကိုပြင်ပအဖွဲ့အစည်းတွေကဝင်ရောက်ဆွတ်ဖက
接受阿比家的陪谈呀，阿龙哥接受阿土伯等媳妇来看呀。